ာနိုင်ငံမှာမူလတန်းကနေအထက်တန်းအထိကျောင်းပညာရေးမှာစိုက်ပျိုးရေးနဲ့ပတ်သက်ပြီးထည့်သွင်းသင်ကြားတာတွေရှိပေမဲ့ဘာသာရပ်တစ်ခုအနေနဲ့တော့ပြဋ္ဌာန်းသင်ကြားတာမရှိသေးပါဘူး။ဒါအပြင်ကျောင်းတွေမှာစိုက်ပျိုးရေးကိုကျောင်းသားတွေစိတ်ဝင်စားလာအောင်လက်တွေ့လှုပ်ဆောင်တာကလည်းအလွန်နှေးပါလွန်ပါတယ်။ဒါနဲ့ပတ်သက်ပြီးကုလသမဂ္ဂစိုက်ပျိုးရေးနဲ့အစားအစာအဖွဲ့ FAO မှတာဝန်ထမ်းဆောင်ခဲ့သူလည်းဖြစ်ရေစင်းစိုက်ပျိုးရေးတက္ကသိုလ်ဆင်းလည်းဖြစ်သူကိုထက်စော်ထွန်းကအခုလိုပြောပါတယ်စိုက်ပျိုးရေးကတော့ကျွန်တော်မြန်မာနိုင်ငံအတွက်ဆိုတာအရေးကြီးဆုံးလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ကျွန်တော်တို့ရဲ့ပညာရေးစနစ်မှာပေါ့နော်ကိုရန်ဆယ်တန်းရောက်မှသာဒါနည်းနည်းလေးကျွန်တော်တို့ဒီအပင်တွေရဲ့အကြောင်းကိုပေါ့နော်သိပ္ပံနည်းကျသူတို့ထည့်ထားတဲ့ဟာလေးတွေကိုကျွန်တော်တို့စလေ့လာရတယ်ပေါ့နော်ပြီးမှဆိုရင်ဒါရေစင်းတက်ကတူတက်ခက်လို့တာပေါ့နော်ဒီဟာတွေတက်ပြီးတော့သူတို့ရဲ့ဟာတွေကိုအသေးစိတ်သင်ရတာတကယ်တမ်းကမူလတန်းအလဲတန်းအထက်တန်းမှာကျွန်တော်တို့ကတေချာပေါ့နော်စနစ်တကျသူတို့ရဲ့ level အလိုက်အညီပေါ့နော်တင်ယိုးလေးတွေချွဲပြီးတော့ကျွန်တော်တို့မြန်မာနိုင်ငံမှာလှုပ်တင်တယ်ပေါ့နော်လူတွေကဒါဒီစိုက်ပျိုးရေးတွေအားလုံးနဲ့ရင်းနှီးနေပေမဲ့တကယ်လက်တွေ့မပါတဲ့အခါမှာပေါ့နော်စောက်ထဲမှာပဲဖတ်လျာတာတို့မှတ်လျာတာတို့ဒီလောက်နဲ့ပဲကြော်ဖြတ်ခဲ့တာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံမှာစတာတက်ကတူမရောက်ခင်မှာဒါအားလုံးထိတွေ့အောင်ပေါ့နော်စနစ်တကျပြဋ္ဌာန်းပြီးတော့ပေါ့နော်လက်တွေ့ပါတဲ့လှုပ်ဆောင်ပေးမယ်ဆိုရင်တော့ကျွန်တော်တို့မြန်မာနိုင်ငံရဲ့လူငယ်တွေဒီလူကြီးဖြစ်လာတဲ့အခါမှာပေါ့နော်ကျွန်တော်စိုက်ပျိုးရေးနဲ့ပို့ပြီးတော့ရင်းနှီးကျွမ်းဝင်နိုင်မယ်လို့ကျွန်တော်ကတော့ယူဆတယ်ပေါ့နော်ကျောင်းတွေမှာစိုက်ပျိုးရေးနဲ့ပတ်သက်ပြီးကျောင်းသားတွေကိုသင်ကြားတဲ့လက်တွေ့အစီအစဉ်တွေမပါရှိတဲ့အတွက်ကျောင်းသားတွေဟာလည်းစိုက်ပျိုးရေးကိုအာယုံထဲမှာမထည့်သွင်းတော့ပဲစိတ်ဝင်စားမှုမရှိကြပါဘူး။နိုင်ငံရဲ့အဓိကစီးပွားရေးဟာစိုက်ပျိုးရေးဆိုတာကိုတောင်မှသတိပြုမိခြင်းမရှိကြတော့ပါဘူး။အဲ့ဒီအတွက်ကျောင်းသားအများစုဟာအထက်တန်းအောင်ရင်ဝါသနာပါရာမပါရာထက်အမှတ်စရင်ပေါ်မူတည်ပြီးသက်ဆိုင်ရာအစစ်မြင့်ပညာရပ်ဘာသာရပ်တွေကိုရွေးချယ်ကြပါတယ်။နိုင်ငံရဲ့အဓိကစီးပွားရေးဖြစ်တဲ့စိုက်ပျိုးရေးကိုမြှင့်တင်ဖို့စိုက်ပျိုးရေးတက္ကသိုလ်နဲ့စိုက်ပျိုးရေးသိပ္ပံကျောင်းတွေကိုတက်ရောက်မယ်ဆိုတဲ့ရည်ရွယ်ချက်ကတိတ်မရှိကြပဲအထက်တန်းအောင်မှတ်အရာပဲတက်ရောက်ပညာသင်ကြားကြပါတယ်တကယ်တမ်းစိုက်ပျိုးရေးကိုသာမူလတန်းကနေအထက်တန်းအထိဘာသာရပ်တစ်ခုအနေနဲ့စာတွေ့လက်တွေ့သင်ကြားကြမယ်ဆိုရင်ကျောင်းသားအလုံးဟာစိုက်ပျိုးရေးရဲ့အကျိုးကျေးဇူးကိုသိရှိကြမှာဖြစ်ပါတယ်အဲ့ဒီအတွက်ကျောင်းသူကျောင်းသားတွေကိုကျောင်းထဲမှာအတန်းအဆင့်လိုက်စိုက်ပျိုးရေးကိုလက်တွေ့နဲ့ပေါင်းစပ်သင်ကြားလာမယ်ဆိုရင်တိုင်းပြည်ရဲ့စီးပွားရေးလည်းတိုးတက်လာမယ်လမ်းကြောင်းဖြစ်တယ်လို့ FAO ရဲ့ဝန်ထမ်းဟောင်းကိုထက်စော်ထွန်းကပဲပြောပါတယ်စိုက်ပျိုးရေးကန္တာလေးတွေကိုမူလတန်းကလေးဘဝဆိုရင်မျိုးစေ့လေးတွေစိုက်ခိုင်းမယ်ပေါ့နော်သူတို့ဘလို့အပင်ပေါက်လာလဲနောက်တစ်ခုဒီအပင်လေးတွေကနေပြီးတော့ကျွန်တော်တို့ဘလို့ကျွန်တော်တို့အသီးလေးတွေရလာမလဲပေါ့နော်မြေကွက်ငယ်လေးတွေမှာပေါ့နော်ကျောင်းဆိုရင်ဘယ်ကျောင်းပဲဖြစ်ဖြစ်ပေါ့နော်မြို့မှာပဲဖြစ်ဖြစ်တောမှာပဲဖြစ်ဒီ school garden လေးလိုမျိုးလို့ပေါ့နော်ကျောင်းသူကျောင်းသားတွေကတော့ဆရာဆရာမဦးဆောင်မှသာသူတို့ကပိုစိတ်ဝင်စားလာမယ်ပေါ့နော်အဲ့ဒီအချိန်မှာစနစ်တကျပြဋ္ဌာန်းပြီးတော့ဒီစာအုပ်ကလေးတွေနဲ့ပေါ့နော်ကျွန်တော်တို့တင်ယုံညွန့်တန်းလေးတွေနဲ့သူ့ရဲ့မူလတန်းအလိုက်အလဲတန်းအလိုက်ဟိုကနေနီးပဲဖြစ်ဖြစ်ကျွန်တော်တို့ဒီ school garden လိုမျိုးပဲဖြစ်ဖြစ်ပေါ့နော်ဒါမျိုးလေးတွေကျွန်တော်တို့လှုပ်ဆောင်ပေးတင်တယ်ပေါ့နော်အဓိကကလေးတွေအတွက်ပေါ့နော်ကျိုးကျေးဇူးအများကြီးရှိတယ်ပေါ့နော်ဘာတွေပြောမလဲဆိုရင်ကျွန်တော်တို့ကတကယ်သူတို့လက်တွေ့ပေါ့နော်ဒီလိုအိုးလေးနဲ့ပဲစိုက်တာပဲဖြစ်ဖြစ်ကျွန်တော်တို့အဲဒီနောက်တစ်ခုကမြေကွက်ကလေးတွေမှာရှိတဲ့အကွက်ကလေးမှာဘောင်လေးတွေလှုပ်ပြီးတော့စိုက်တာပဲဖြစ်ဖြစ်ကျွန်တော်တို့ပေါ့နော်ကျင်းလေးတွေတူးပြီးတော့စိုက်တာပဲဖြစ်ဖြစ်ပေါ့နော်ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့ကဒီသူတို့ကတကယ်ဒီစာသင်ခန်းထဲတွေမဟုတ်တော့ဘူးပေါ့နော်တဘဝကိုသိပ္ပံပညာရပ်တွေပေါ့နော်ကျွန်တော်တို့သူတို့ဘလို့အပင်ပေါက်လဲဘလို့တွေအပွင့်ပွင့်လဲဘလို့တွေတီးလာလဲဘယ်အချိန်တွေမှာကျွန်တော်တို့ကအာရေတွေလောင်းရလဲပေါ့နော်ပေါင်းနေသင်ရလဲဒါမျိုးလေးတွေကျွန်တော်တို့သူတို့တစ်ခက်အဲတဘဝနဲ့ထိတွေ့ပြီးတော့ကျွန်တော်တို့သူတို့ရဲ့သိပ္ပံပညာရပတ်ဝန်းကျင်အပေါ်ဂယူးစိုက်မိလာမယ်ပေါ့နော်ကလေးလေးတွေကငငယ်တွေရချင်းတယ်အဲကျွန်တော်ကြီးမှဒါမျိုးတွေလောက်တာတဲ့စာရင်ပေါ့နော်အဲ့လိုဟိုငငယ်ကလေးရချင်းတဲ့ဆရာဆရာမတွေကပြုစုပြောထောင်ပြီးတော့လှုပ်လိုက်မယ်ဆိုရင်ဒါမျိုးလေးတွေရလာမယ်နောက်တစ်ခုကကျတော့သူတို့ရဲ့ဒီကန္တာလိုက်ပေါ့နော်အလဲတန်းဆိုရင်အလဲတန်းအထက်တန်းဆိုရင်အထက်တန်းသူတို့ရဲ့နေရာလေးတွေတိချသတ်မှတ်ပြီးတော့ကျွန်တော်တို့ကဒီစိုက်ပျိုးခိုင်းလိုက်မယ်ဥဆောင်ပြီးတော့ပေါ့နော်ဆရာဆရာမတွေကဥဆောင်ပြီးတော့သူတို့ရဲ့အသင်းလိုက်ဖြစ်စီအတန်းလိုက်ဖြစ်စီကျွန်တော်တို့ကသူတို့စိုက်ပျိုးခိုင်းမယ်ဆိုရင်သူတို့ရဲ့ responsibility ခေါ်ရဲပေါ့နော်သူတို့ရဲ့တာဝန်ယူမှုတွေတယောက်နဲ့တယောက်ပေါ့နော်ဒီရဲ့အသီးနှံအခင်ကိုသူတို့ရေလောင်းရမယ်ပေါင်းတင်ရမယ်ဖြစ်အောင်လုပ်ရမယ်ဆိုရဲပေါ့နော်ဒီတာဝန်ယူမှုတွေသူတို့တိုးတက်လာမယ်အဲတယောက်နဲ့တယောက်ကျွန်တော်တို့တယောက်ထဲတင်လောက်တာမဟုတ်တော့ပဲနဲ့ပေါ့နော်တငယ်ချင်းတွေစုပေါင်းပြီးတော့အဲဒီဟာလေးကိုကျွန်တော်ဖြစ်အောင်ဘယ်လိုလုပ်မလဲဆိုရဲဒီတကယ်လောကကြီးရဲ့ကျွန်တော်တို့ဒီကျောင်းသင်ခန်းစာပြီးသွားရင်တကယ်ပြင်ပမှာနေရတဲ့သူတို့ရဲ့ life ကိုကျွန်တော်တို့ဒီကျောင်းစာသင်ခန်းအပြင်မှာကျွန်တော်ရအောင်ဖန်တီးပေးနိုင်တယ်ပေါ့နော်အကုန်လုံးကျွန်တော်တို့သူတို့လုတ်တက်လာမယ်ပေါ့နော်ငငယ်ကလေးရချင်းနဲ့ဒါမျိုးတွေအတွက်ကျွန်တော်တို့ကမရှိမဖြစ်ကျွန်တော်ကတော့လိုအပ်တယ်လို့ဒီယူဆတယ်ပေါ့နော်
တိုးတက်တဲ့နိုင်ငံအများစုမှာတော့စိုက်ပျိုးရေးကိုကျောင်းသင်ခန်းစာမှာပြဋ္ဌာန်းကြသလိုကျောင်းဝိုင်းအတွင်းမှာအသေးစားစိုက်ခင်းလေးတွေလည်းထားရှိပြီးလက်တွေ့လှုပ်ဆောင်ကြပါတယ်ဒါအပြင်အစိုးရစိုက်ပျိုးရေးဌာနပိုင်စိုက်ခင်းတွေမှာတွားရောက်လေ့လာကြတာတွေတောင်သူလယ်သမားတွေစိုက်ပျိုးချိန်ရိတ်သိမ်းချိန်တွေမှာတွားရောက်လှုပ်အားပေးကြတာတွေရှိပါတယ်မြန်မာနိုင်ငံမှာလည်းကျောင်းသူကျောင်းသားတွေကတောင်သူလယ်သမားတွေကိုအဲ့ဒီလိုတွားရောက်ကူညီခဲ့ကြတာတွေရှိပေမဲ့တကယ်တမ်းကျတော့စစ်အစိုးရအဆက်ဆက်ကဝါရဖြန့်ချီရေးအတွက်ပဲအသုံးချခဲ့ပါတယ်အစဉ်အဆက်မြန်မာနိုင်ငံရဲ့အဓိကစီးပွားရေးလုပ်ငန်းဟာစိုက်ပျိုးရေးဖြစ်ပေမဲ့တဖြည်းဖြည်းနဲ့နှိမ့်ကျလာပါတယ်အဲ့ဒီအတွက်မြန်မာနိုင်ငံရဲ့စီးပွားရေးဟာလည်းကမ္ဘာအစင်းရဲဆုံးနိုင်ငံအဆင့်ကနေဒီကနေ့အထိရုံးမထွက်နိုင်ကြသေးပဲပိုပြီးတောင်မှဆိုးလာနေပါတယ်ကျောင်းတွေမှာစိုက်ပျိုးရေးပညာနည်းတူအဓိကနေရာကနေအားထားမခံရတာကတော့တဘာဝပတ်ဝန်းကျင်ရေးရပဲဖြစ်ပါတယ်။တကယ်တော့တဘာဝပတ်ဝန်းကျင်ရေးရဟာစိုက်ပျိုးရေးနဲ့အဓိကဓာတ်ရိုက်သက်ဆိုင်နေပါတယ်။ဒါနဲ့ပတ်သက်ပြီးတော့ကျောင်းတွေမှာလည်းအခါအားလျော်စွာသင်ကြားတာရှိပေမဲ့မူလတန်းကနေအထက်တန်းအထိဘာသာရပ်တစ်ခုအနေနဲ့ဒီဇိုင်းမှတ်မှတ်တစ်ခုတည်းသင်ကြားတာလက်တွေ့လှုပ်ဆောင်ကြတာတွေမရှိသေးပါဘူး။အဲ့ဒီအတွက်တဘာဝပတ်ဝန်းကျင်ရဲ့အရေးပါမှုကိုကျောင်းသားကျောင်းသူတွေကအပေါ်ယံလောက်ပဲသဘောပေါက်ကြပြီမဲ့နက်နက်ရှိုင်းရှိုင်းသိရှိမှုတိတ်မရှိကြပါဘူးဒီလိုအခြေအနေတွေကြောင့်တဘာဝပတ်ဝန်းကျင်ကိုကျောင်းသင်ခန်းစာမှာအတန်းတိုင်းဘာသာရပ်တစ်ခုအနေနဲ့တိတိကျကျပြဋ္ဌာန်းသင့်တယ်လို့မြေလက်ဒေသကတဘာဝပတ်ဝန်းကျင်ရေးရာပညာပေးနေသူတဦးကပြောပါတယ်မြို့ပြကြီးကကျောင်းတွေထက်ဥမာဖြင့်ရန်ကုန်မန္တလေးတို့နေရာတွေကကျောင်းတွေထက်နေကျောင်းတွေမှာဆိုလို့ရှိရင်တော့တော်များများကသဘောပေါက်ဝင်ခြင်းနဲ့နီးစပ်တယ်လို့ပြောရမှာကျောင်းဝင်းကြီးတွေကကျဲတယ်တပင်းတွေရှိတယ်အဲ့လိုစာသင်ခန်းတွေမှာဆိုရင်တပင်းတွေရောတော်ပြီးသင်ရတယ်ဆိုတော့နေထားတွေရှိတယ်ပေါ့နော်ကလေးဆိုတာပြေးလွှားနေနေတာလေဒါပေမဲ့တချို့ကစကူးတွေကြည့်တယ်သုံးတက်လေးတက်အသွားဟိုမြေကြီးနဲ့လည်းမထီရဘူးကလေးကဟိုတပင်းအောင်ပါတပင်းတွေပါလေကြည့်ရအောင်ပေါ့နော်သူငှက်တန်အောင်မသူတို့နားထောင်လို့မရအောင်ဆိုတော့ဟိုအဲ့လိုနေထားရှိတယ်ဆိုတော့လက်တွေ့ထိတွေ့လို့ရတယ်ပတ်ဝန်းကျင်မျိုးဖန်တီးပေးဖို့လည်းလိုတယ်ပေါ့နော်သင်ခန်းစာတွေမဟုတ်ဘဲနဲ့လက်တွေ့လောက်ခိုင်းရမယ်ဥပမာဖြင့်အဲသစ်ပင်မျိုးစီဆိုတာဘလို့မျိုးအပင်ပေါက်လာတာလဲဟိုဘလို့မျိုးသစ်ပင်ဖြစ်အောင်ပြုစုပြုထောင်မလဲဆိုတဲ့ဟာမျိုးတယောက်မဟုတ်တော့နှစ်ယောက်သုံးယောက်ဝိုင်းပြီးတော့ပြုစုပြီးတော့ဒီပုံမှာတကယ်စိုက်ခိုင်းတာမျိုးသူ့နာမည်လေးနဲ့တာဝန်ယူပြီးတော့ခန်းစားချက်လေးတွေပြန်ပြီးတော့ပြောပြခိုင်းတာမျိုးပေါ့နော်ဆိုတော့အဲ့လိုမျိုးလေးတွေပြုစုပြုထောင်ပေးမယ်ဆိုလို့ရှိရင်သဘောပေါက်ဝင်ခြင်းကိုလည်းချစ်လာမယ်ပြီးလို့ရှိရင်သူတို့ကိုလည်းတန်ဖိုးထားလာမယ်ပေါ့ဒီတခြားနိုင်ငံတွေမှာဆိုလို့ရှိရင်လက်တွေ့လေးပါပါတယ်ပေါ့နော်မျိုးစေ့အကြောင်းလေးတွေပါတယ်ပြီးလို့ရှိရင်အပင်အကြောင်းလေးတွေပါတယ်ကိုယ်တိုင်လောက်ရတဲ့ခန္ဓာလေးတွေလည်းပါတယ်ပေါ့နော်တီတန်ကြီးအမရိုမန်အတွက်ဆိုပြီးတော့ပြဋ္ဌာန်းစာအုပ်တွေပါလေဒါမှမဟုတ်အခန်းတစ်ခုခုအတင်းနဲ့ပါတယ်ဆိုလို့ရှိရင်တော့ဘူကောင်းမယ်လို့ယူဆပါတယ်အခုအခါမှာတော့နိုင်ငံရေးအခြေအနေရမူလာတန်းကနေအထက်တန်းထိစာသင်ကျောင်းတွေမှာကျောင်းသားတွေနေပါကုန်တယ်လို့စိုက်ပျိုးရေးလုပ်ငန်းမှာလည်းရပ်တည်နေကြတဲ့ကျေးလက်တွေမှာအားကောင်းမောင်းတန်လောက်ကင်နိုင်ကြတဲ့လူငယ်တွေရှားပါကုန်ပါတယ်အများစုကစစ်မှုထမ်းဥပဒေကိုရှောင်ရှားကြသလိုရေကြီးရာမျက်နှာရာကိုထွက်ခွာတဲ့အနေနဲ့အထူးသဖြင့်ထိုင်းနဲ့တရုတ်နိုင်ငံအပါအဝင်အိန္ဒိယနိုင်ငံတွေကိုတရားဝင်ရောတရားမဝင်ပါအလုသွားလုပ်ကင်ကြပါတယ်အဲ့ဒီအတွက်လုံသားရှားပါမှုတွေဖြစ်လာကစိုက်ပျိုးမြေတွေမှာအပြည့်အဝမစိုက်ပျိုးနိုင်ကြတော့ဘဲပတ်လတ်မြေလွတ်တွေများလာပါတယ်အဲ့ဒီအတွက်မြန်မာနိုင်ငံရဲ့စီးပွားရေးကိုပြန်လည်ထူထောင်ဖို့အတွက်ကတော့နောက်တစ်ချိန်မှာစာသင်ကျောင်းတွေမှာကလေးကအဓိကဘာသာရပ်အနေနဲ့စာတွေ့လက်တွေ့သင်ကြားလေ့လာဖို့လိုတယ်လို့စိုက်ပျိုးရေးပညာရှင်တွေကရှုမြင်နေကြပါတယ်ခင်ဗျာ